าเจ้าว่าเลยสุดหรอกตื้อเนี่ยที่เราจะเอาสร้างเรื่องทางสุนทรวาเนี่ยผู้ได้ก็ไม่แสนนิ่งอ่ะตื้อสภาที่ทุ่งเจ้าเวียนเนี่ยเนี่ยพี่เล่างานหนูถึงแค่ละเล่าไปเลยสู้แค่ผีสุรุษีเนี่ยพี่เล่างานหนูมันมันกันได้เนี่ยนิสเนจจานเล่าไปสู้พี่เล่างานหมาถึงแค่ยาวไลฟ์ยิ่งชีเล่าเรื่องอะไรเล่างานคุ้มใช่ไหมวะเนาะดิฉันเนี่ยตื้อเอ็งสภาเลยอยู่ชาวีดอกเจ้าแค่เนี่ยเนี่ยเราอีกอดีเรื่องที่เนี่ยปนเราเลยกูได้ก็มีแสดงกูได้ดีท็อปิกกูตรูแชร์ให้เราไปแค่เราเนาะเราวิจิตรสิงห์อ่ะมูลเรือเปลี่ยนมีรอแชร์ไปแล้วคือดีท็อปิกกูแชร์อะไรดีกันเยอะจังอ่ะ right duplication to download ก็อย่า download เลยกูมันการจะไม่ถูกวางหัวตัวที่ป่าเนี่ยเลยป่าโน้ตเลยสุดหรอเพราะเนี่ยดีจะไปเนี่ยดีกันทุกคนดีลีซี่ลีซี่อ่ะดีทุกคนเนี่ยดีกันดีคนเนี่ยอัตตุยจอเลยพี่อันนี้แบบดีเลนที่เราไม่รู้ว่ามันกันนะซาต้องไม่คัสตอมเอาเว็บเสียแล้วก็อันนั้นไม่ดีเอาเว็บเสียมันกันแน่ดีนะใต้เราไม่รู้ว่าทุกที่เก็บบอกแต่ที่เราแชร์ในโลกในเมโซโลชีเนี่ยที่เรามาลองไลฟ์ออฟเชื่อว่าพี่สิงห์ก็บอกว่าโอ้ยเชื่อเอาเงินในโลกในคุปเชนามาแล้วสุดยอดมีแต่สิงห์เราเจ้าเจ้าที่ว่าเลยที่เราจะเจ้าว่าเลยไลฟ์duplication to downline ก็เจอได้ไอ้คำว่ามึงรู้แล้วบ้านนี้ตาวันจะคุปไปได้เลยสุดหรอไอ้เนี่ยตัดแล้วดีอาชีพมาสี่ยานเนี่ยอันดับตีก่อนเนาะที่สี่ยานเนี่ยอันดับตีอารมณ์อ่ะก็ยัย vice manager อารมณ์อ่ะดี topic ก็ยังมีเรา sharing เรื่องนั้นเนี่ยก็ยัย leader เลยก็ยังไม่สุดอารมณ์จะมีเรา sharing เรื่องคนเลยรู้อะไรเรื่องสักสิ่งอ่ะที่จะได้เจอได้แค่ไหนจะรู้อะไรถึงค่ะดี business เนี่ยอัตราบางรูปแบบว่าไม่ใช่เลยคนเราไม่ใช่เลยนะไม่ใช่เสียงโอ้เป็นดี sharing โอเคไม่ใช่เสียงอ่ะมูรูเดียว sharing โอเคอะกูมูว่าพี่อ่ะไม่ใช่เดียวพี่อ่ะมีรู้ sharing โอเคเอาเด็กนะถ้าส่วนพี่อ่ะไม่ใช่เดียวบาลูอามาเลยโอเคที่เราทำงานเราเสียนักคุยเสียนแต่ไม่ได้มูรูว่าตาวันที่จานเนี่ยเต็มจุนเนี่ยนั่นหมายถึงดาวน์ชื่ออย่างเนี่ยแชร์ทีนี้มูดาวน์ชื่ออย่างเดียวมูแชร์ลิงก์ลงมาဖြစ်ပါတယ်เนาะအဆိုလို့ရှိရင်မူအားဒီလင်းကြီးတောင်းပါเนาะမူကြောက်ပြန်ခင်ဘယ်စစင်းအမှသူနှက်ချက်လည်းပြောသွားသေးတယ်သူဒီแชร์လေးကိုလုပ်ရတယ်အဓိကရည်ရချက်အခုရှိတယ်တဲ့ပထမတစ်ခုကဘာလဲဆိုတော့ဒီ business ကိုစာလုပ်တဲ့လူတွေမှာတဲ့ဘယ်သူမှလင်းကြီးကိုလောင်းကိုစပြီးတော့မရောမှာဘူးတဲ့ฉันเนี่ยเอาไปบ่าวซะพี่รอแชร์ลงจ๋าแหละบ่าวซะพี่รอโมรุนี่ซะพี่รอแชร์ลิงก์เนี่ยมาอินบ็อกซ์ขึ้นตัวแล้วสรแล้วคอฟฟี่นี่ตึกเชิญพี่ลองเนี่ยแหละซะพี่ซะติดจ๋าน่ะဖြစ်ပါတယ်อะแล้วสรพี่น่ะคุณเย่ तू บิสซิเนสแชร์ลงเยอะว่ะเนี่ยตัวนี้ก็บ่าวซะพี่รอใส่มันซะรอ तू ไปอ่ะไปซะได้แหละคอฟฟี่เนี่ยตึกเชิญอ่ะแล้วก็แฟนเนี่ยโหอ่ะดิอะไรโหน้าท่องล่ะ तू เนี่ยพี่ฮ่าคุณเย่เนี่ยบิสซิเนสเยอะเนี่ยสภาเนี่ยดีဖြစ်နေရပါเนาะဟုတ်တယ်မို့လို့ဒီလိုပြောရင်ကိုဆုံးလောက်တာတော့လင်းစည်းပေါ်လာနေကိုစားရောင်းလို့မဟုတ်ဘူးဒါပေမဲ့ကော်ဖီအတွက်ကြယ်လေးနဲ့စတင်တယ်မှန်တယ်ကော်ဖီအတွက်ကြယ်လေးစတင်တယ်မို့လို့နောက်ဘက်တစ်ခုရဟန်လည်းရမယ်သူတို့လမ်းမီလောက်တယ်ပေါ့နော်လေးလာရင်လည်းอ่ะဒီလောက်ပေါ်ကိုကိုသဘောပေါက်လာတဲ့အချိန်ကြတော့မှလင်းစည်းပေါ်လာနေကိုစားပြီးတော့ဟိုရှယ်ရင်းလောက်ကြတယ်ပေါ့ဘယ်လိုမှမင်းနဲ့ပဲဖြစ်ပါစေတဲ့မို့လို့မို့ရဲ့ကော်ဖီထဲမှာလင်းစည်းပါတယ်လင်းစည်းပါတဲ့အတွက်ဒီလင်းစည်းကဘလို့အကျိုးသက်ရောက်မှုရှိတယ်ဘလို့အကျိုးရှိတယ်ဆိုတာကိုကိုယ့်ရဲ့စားသုံးသူပဲဖြစ်စေလီလာပဲဖြစ်စေတယောက်စားပြောပြနိုင်တယ်ဆိုရင်မတို့က Royal Consumer တွေလည်းရနိုင်တယ်ဒါဒီ Live Business ဖြစ်ပါမယ်ဥပမာအနေနဲ့စဉ်းစားကြည့်လင်းစည်းကုမ္ပဏီများများသာရှိကြတယ်ဒါပေမဲ့မတို့ကုမ္ပဏီကဆိုလို့ရှိရင် OBB Furniture မှာအကျော်ထားတဲ့လင်းစည်း Page ကိုဆိုရင်ဒါဆက်ရမယ်။လင်းတို့တွေလည်းဘယ်လိုแชร์ကြလဲတဲ့။လင်းကြီးအကြောင်းရဲ့အကျိုးအပြည့်တွေကိုပြောပြပါဆိုရင်တတိယနည်းနဲ့လည်းပြောထပ်ဖို့လိုပါတယ်တဲ့။ဘာပြောချလဲမလို့ ILBC I immune system ကိုခန်းစားအားလေးကိုပြင်တင်ပေးတယ်၊ညှိပေးတယ်။နောက် L liver အသက်ဆဲတွေကိုအတင်းဝင်ပေးတယ်။ B blood circulation သွေးလည်ပတ်မှုကိုကောင်းမှုစေတယ်။ C cells free radical တွေကိုဖန်ရှားပေးတယ်အဲ့ဒါကို30စက္ကန့်အတွင်းမှာပဲမို့လို့ကထိရောက်စွာပြောင်းထုတ်လိုပါတယ်မို့လို့ရဲ့ company ကအဲ့ဒီအချက်၄ချက်လုံးကိုရထားတဲ့ company ဖြစ်တယ်ပြီးတော့အဲ့ဒ
လေးချက်တော့မင်းစီးကုန်ပြီလားအဲလေးချက်တော့မရပါဘူးသူတို့လည်းသူတို့ရတဲ့အားတိုင်းသူတို့အချက်ရှိတယ်ပေါ့နော်တစ်ချက်ရကြည့်ရမယ်နှစ်ချက်ရကြည့်ရမယ်ဒါပေမဲ့လေးချက်လုံးရတဲ့ကုမ္ပဏီကမတို့ရဲ့တပည့်ကလေးလူတွေပြောလို့ရှိပါတယ်အဲ့တော့ဘယ်လိုပဲဖြစ်စေဒီမှမျိုးပြောင်းပြောင်းတော့ဒီ coffee ကုမ္ပဏီတွေပဲဝင်လာတာတခြားထောက်ကုမ္ပဏီတွေပဲဝင်လာတာမတို့ကလည်းလူကြီးအကြောင်းကိုတည်တည်ချာချာသိထားတယ်လေကြီးရဲ့အကျိုးအမြင်ကိုသိလာတယ်ဆိုလို့ရှိရင်ကိုယ့်ရဲ့ customer တွေကတခြား coffee တွေကို taste လေးတက်တက်ချင်လို့ပဲဖြစ်ဖြစ်ပြောင်းဖို့ဆောင်ကြည့်လိုက်ပါအောင်မယ်ပဲစိတ်ကူးကူးဘလို့များနေလဲလို့ပဲစဉ်းစားတာတကယ်လို့သာလေကြီးကြောင့်သိတယ်ဆိုရင်တို့က zero coffee ကိုပဲတောက်ပါတယ်တကယ်လို့သာကိုယ့်ရဲ့ customer ကဒီအကြောင်းအရာတွေကိုမပြောပြအောင်လေကြီးရဲ့အကျိုးရှိပုံကိုမရှင်းပြအောင်ဆိုရင်coffee company ထွက်လာတိုင်းမှာ coffee တဲ့သူတွေက coffee တွေကိုရှောင်ဝယ်တောင်းကြတယ်။အဲ့ဒါဆိုရင်မတို့အတွက် loyal consumer ရနိုင်ပါမလား။ coffee ရောင်းနေတဲ့ long life ကြီးရောဒီဆောင်နိုင်ပါမလား။မထောက်မှန်းတော့အဲ့ဒါကို business ဆင်းရပထမတစ်ချက်ကအဲ့တစ်ချက်ပါပဲ။ဒီကနေရာတွေအတွက် loyal consumer ရောက်အတွက်ကိုသူကြီးရွယ်ပါတယ်တဲ့။နောက်ဒုတိယတစ်ချက်ကတော့ဒီမှာရည်ရဲလဲဆိုသူကစင်ကာပူမှာပေါ့နော်။စင်ကာပူမှာလည်းလေကြီး company တွေအများကြီးပဲအဲ့ဒီကမှတူရဲ့နောက်ဘက်ထဲမှာဆိုရင်တတိယနေလည်းအများကြီးပဲနေသေးတော့တယ်။ဆီယောင်ဝင်နေလည်းအများကြီးပဲတော့တယ်။သူတို့တွေဘာလို့ဆီယောင်ဝင်နေဖြစ်ပြနေလူကြီးတောက်တာလဲတဲ့။အဲ့ဒီကမှလင်းကြီးကကြတော့လင်းကြီးရဲ့အကျိုးအပြည့်တွေကိုဆီယောင်ဝင်ကတိလို့ပေါ့။အဲ့ဒါဆိုရင်ဒီကမိတ်ဆွေတွေအနေနဲ့လည်းဒီလင်းကြီးကိုတောက်ဖို့အတွက်ဘာစိတ်ကူးစရာလိုနေလို့လဲ။နောက်ပြီးတော့လည်းဒီလင်းကြီးမှဆိုလည်းခုနပြောတဲ့အချက်လေးချက်ကရှိပြီးသားဖြစ်တယ်ပေါ့နော်သူရဲ့အဲ့ဒီကသူပေးချင်တဲ့ message ကအဲ့လိုခုပေါ့ဆရာဝန်ကြီးကိုယ်တိုင်ကလင်းစည်းကိုတုံးဆွဲပြီးတဲ့အတွက်ဒါဟာမျက်စိမိတ်ပြီး safe လုပ်လို့ဖြစ်ကုန်ဖြစ်တယ်နောက်တစ်ခုကတို့ရဲ့လင်းစည်းမှာအဲ့ဒီအကျိုးအမြင်တွေ IRBC ကိုကိုယ့်ရဲ့မိတ်ဆွေတွေကိုတီချာစွာပြောပြဖို့လိုလိုအပ်ပါတယ်ဟုတ်ပြီအဲ့ဆိုရင်ဒီမှာဆိုရင်ဘောနော်လင်းစည်းမှာဆိုလို့ရှိရင်က restore and strengthen the base of the body အတော့ဘာပြောရလဲဆိုတော့သူကဆဲတွေကိုပြန်ပြီးတော့ restore လုပ်နိုင်တယ်ဆဲတွေကို strengthen ဖြစ်စေတယ်အဲ့ဒီဆဲတွေကို restore ပြန်လုပ်နိုင်တယ်ဆိုတော့အကြောင်းကိုမပြောခင်မှာငိုဆဲတွေရဲ့ nature လေးကိုအရင်ဆုံးပြောပြခြင်းတယ်ဆဲတွေကအရာဝတ္ထုတစ်ခုကရက်တည်နေနိုင်တယ်ဆိုတဲ့အရာမှာဘို့လို့ physical ဟော physical meaning နဲ့စဉ်းစားလို့ရှိရင်ဒီအရာဝတ္ထုတစ်ခုကဒီနေရာမှာရက်တည်နေတယ်ဆိုတော့ဓာတ်ပုံဓမ္မကပူရဲတာတည်ရှိနေလို့သူက stable ဖြစ်နေတာ။ဓာတ်ပေါ်ဓမ္မကပူရဲတာမတည်ရှိနေလို့ဆိုရင်ဘယ်အကောင်မှခုံနေစွဲနေပစ္စည်းပစ္စည်းအားတွေကဒီတိုင်းပဲရက်တည်နေတာ။အဲ့ဒါကိုမလို့ဟိုခလေးတော့အတင်ရတဲ့ physics တွေ၊ chemistry တွေ၊ bio တွေလည်းက physics မှာအားပါ။အဲ့မိုးရဲ့ဆဲနေတဲ့အလုံးလေဆဲရဲ့တလုံးစီမှာဆိုလို့ရှင်မိုးက proton နဲ့ neutron positive နဲ့ negative တွေကပူရဲပြီးတော့သူကရက်တည်နေတာ။အဲ့လိုလေးကပူတွဲနေရဆိုရင် SA တွေကအလျှောက်လုံးမှာ stable ဖြစ်နေတယ်။တကယ်လို့အကြောင်းမျိုးကြောင့်ကိုယ့်ရဲ့ဆဲကမကျန်းမာလို့ပဲဖြစ်စေတခုခုသောအကြောင်းအရာကြောင့် proton နဲ့ neutron တွေကပြုတ်ထွက်သွားတယ်။ဟာဓာတ်ပုံတွေကပြုတ်ထွက်သွားတယ်ဆိုတော့ဓမ္မလေးကကျန်နေတယ်။ဘောလို့ physics မှာဆိုလည်းသင်ခဲ့ရတယ်။အဲ့ဒီဓမ္မလေးကသူ stable ဖြစ်ဖို့အတွက်ဘာလိုက်လုပ်လဲ။ဓာတ်ပုံတွေ light ဆွဲတာသူကပြုတ်ထွက်သွားတယ်ဆိုတာနဲ့တခြား cell structure တွေကလိုက်ဆွဲတယ်။လိုက်ဆွဲတဲ့ချိန်မှာတခြား cell structure ပြုတ်ထွက်တာနဲ့တွေ့ရင်တော့သူကဓာတ်ပေါင်းလို့ရတာပေါ့။ပြန်ပြီးအတွဲလေးပြန်တွဲလို့ရတာပေါ့ဖြစ်နေမှာ။တကယ်လို့သာမတွေ့ခဲ့ဘူးဆိုလို့ရှိရင် तू က unstable cell ဖြစ်နေတယ်။ तू ကပြန်မလာ။ဟိုမူမမှန်တဲ့ cell ဖြစ်နေတယ်။ဟိုပြပမမှန်တဲ့နေအရက်မူသမားတယောက်လိုဖြစ်နေပေါ့။မူမမှန်တဲ့ cell ဖြစ်နေတယ်။ဖြစ်နေတော့မူမမှန်တဲ့ cell က तू ကဓာတ်ပေါ်ဆိုလဲဓမ္မလေးကိုလိုက်ရှာဘောသာထွက်တော့မလုပ်လဲဆိုဖြစ်စမင်းတို့တော့ဘောသာကြီးတွေတော့အဲ့ဒီဓောသာကြီးတွေကကိုယ့်ရဲ့ body structure ထဲမှာဒါ weak ဖြစ်နေတဲ့ structure တစ်ခုခုတော့ကတ်လိုက်ပြီးပြင်နေအဲ့ဒါအဲ့ structure တက်စီးပြီးတာပါဆိုတော့ပါအဲ့ဒီဘုံမှာလည်း cell တွေရှိတယ် तू ဟို stable ဖြစ်အောင်လိုက်ရှာတယ်မတွေ့ဘူးဖြစ်စမင်းတွေတော့တော့ဘယ်နဲ့ဟာအဆုတ်ကိုသွားပြီးတော့ကတ်မိလိုက်တယ်ဆိုရင်အဲ့ဒီအဆုတ်ကဒီပြန်ရောင်းလာတာလို့အစုံရဲ့ဒီဖောက်ဖောက်လုပ်နိုင်တဲ့ဒီအိတ်လေးတွေကအလုံးမလုံးနိုင်တော့လုံးလုံးနိုင်တော့ပဲလေပန်းကရင်ကျက်ဖြစ်တာလို့ယောဂါမျိုးဖြစ်သွားတယ်။ဒါကတော့သူကဝိချိုအိတ်ကိုတားပြီးတော့ကတ်လိုက်တယ်ဆိုလို့ရှိရင်မကြောက်ဘူးမှာဖြစ်စမင်းကတော့ကတ်လိုက်တယ်ဆိုရင်မကြောက်ဘူး
ာစီးချုပ်သွေးကြောင့်ရောဂါတွေမူလဖြစ်လာနိုင်တယ်တကယ်လို့နှလုံးကိုတော့ကတ်လိုက်တယ်ဆိုရင်နှလုံးကသွေးတိုးတွေနှလုံးရောင်နာတွေနှလုံးပုတ်တာတွေဖြစ်လာတယ်အဲ့ဆိုအန်ရှင်ရယ်ဆဲတွေအောင်လို့ဒုက္ခမပေးဘူးလားပေးတယ်နော်ဒါပေမဲ့လင်းစည်းကအဲ့လို unstable ဖြစ်နေတဲ့ဆဲတွေကို stable ပြန်ဖြစ်အောင်ဒီလိုလုပ်နိုင်တယ်ပြပတဲ့နေရာပြောရင်တော့လင်းစည်းကညမပေါင်လေးလို့ပေါ့အတွဲပြုတ်သွားတဲ့ဟာလေးတွေကိုအတွဲခံပြီးတော့ stable ပြန်ဖြစ်သွားအောင် body ထဲမှာတကယ်တော့မိုးတို့ရဲ့ခန္ဓာကိုယ်ထဲမှာတော့63 trillion ဆဲတွေရှိတယ်အဲ့ဒီဆဲတွေကဘယ်နှလုံးတွေကပြုတ်ခတ်ပြီးဘလုံးတွေတောင်းကျနေမလဲဆိုတော့ကိုယ်လည်းမသိဘူးအဲ့ဆိုရင်လင်းစည်းကတောင်းဆွဲမယ်ဆိုလို့ရှိရင်အဲ့ဒီ unstable ဆဲတွေအားလုံးကိုမိုးက restore ပြန်လုပ်ပေးနိုင်တယ်အဲ့ဒီအလုပ်ကိုလင်းစည်းကလုပ်ပေးနိုင်တယ်ဒုတိယတစ်ချက်အစိတ်အတော့တွေကိုဖယ်ရှားပေးနိုင်တယ်အောက်ဆစ်တွေအစိတ်အတော့တွေကိုဖယ်ရှားပေးနိုင်တယ်ဆိုရင်ကမိုးတစ်ခုပျော်ပြခြင်းတချို့တော့ဘိုးရဲ့တငယ်ချင်းတွေပေါ့နော်အဲ့တငယ်ချင်းတွေဆိုလဲသူတို့လည်းကျမရဲ့ဘူးသူတော်တော့ရှိကြတယ်ဒါပေမဲ့တကယ်တကယ် structure လေးကဟိုထဲထဲပုံမမတိတဲ့ခါမှာဆိုရင်တော့သူတို့လည်းမတိဘူးပေါ့နော်ဘိုးကပြောပြတယ်ခန္ဓာကိုယ်ထဲမှာလို့အစိတ်အတော့တွေရှိတယ်ဆိုတော့လေအငယ်ချင်းကမပြောလဲဆိုတော့အဲ့တော့မဖြစ်နိုင်ဘူးလေသွားလို့ပြောတာဒါပြလို့လဲဆိုတော့ငါတဲ့ organic စားစားပြီးစားတယ်အတော့ငါဆိုလည်းလက်လက်ဆက်ဆက်ပြီးစားတယ်တဲ့ငါအဲ့တော့တခြား process ပေါ့ process ရပတ်သက်တဲ့အစားအစာမှန်တယ်ကငါဘယ်တော့မှမစားဘူးတဲ့အဲ့ဒီတော့ငါရဲ့ခန္ဓာကိုယ်ထဲမှာ process တွေမရှိဘူးတဲ့ဒါပေမဲ့ဘုရားအခုရှင်းပြခြင်းပဲအဲ့ဒီအစားအစာတွေပဲစားရတယ်ခန္ဓာကိုယ်ထဲမှာ process တွေရှိဘာလို့လဲဒီလားခန္ဓာကိုယ်ထဲကဆဲလေးတွေကလေဘုရားဒီလူတွေလိုပဲပြုတ်မှုဆက်ဆက်နေတာလူတွေထမင်းမစားဘူးလားစားတယ်နော်အစာစားတယ်ဆဲလေးတွေကလည်းအစာစားတယ်လူတွေကတော့အီအီမပါဘူးလားပါတယ်နော်ဆဲလေးတွေကလည်းမစင်စွန့်နဲ့သူတို့ကသူတို့လည်းအသက်ရှိတယ်လူလိုပဲအဲ့ဒီတော့မှမိုးတော့ကအော်ဂနစ်ဟိုအစာစားတွေစားတယ်တော့ကလက်ဆက်တဲ့ fresh တွေစားတယ်ငါတို့ကစားမလို့စားတယ်ဆိုတော့ပုံစံနဲ့ထည့်လိုက်တာတော့ toxic မရှိဘူးဒါပေမဲ့ဆဲလေးတွေကဆဲလေးကဘာလို့စားလဲဆိုတော့ဆဲလေးကကြာတော့ oxygen ရဲ့ water ရဲ့မိုးတို့စားလိုက်တဲ့အဟာရလို့သူတို့ကစားသုံးတယ်။စားသုံးခဲ့တဲ့အချိန်မှာမိုးတို့လူတွေကကြတော့အမင်းစားတယ်။ဟုတ်နော်။မိုးတို့ကမစင်စွန့်နဲ့ဆဲတွေကကြတော့ကာဗွန်ဒိုင်အောက်ဆိုက်နဲ့သူတို့မလိုအပ်တဲ့အရာမျိုးစွန့်တယ်။အဲ့တော့ကဘလောက်ကောင်းတဲ့အစာတွေပဲစားပါစေဆဲတွေကမစင်စွန့်ဖို့စွန့်တယ်။စွန့်တဲ့အတွက်အဲ့ဒီစွန့်ရတဲ့မစင်စွန့်တဲ့အဆင့်ကိုလောက်သွားတဲ့ဒါဟာအသုံးဝင်တဲ့အရာတစ်ခုပဲ။အဲ့တော့ဆဲတွေခန္ဓာကိုယ်ရဲ့ body တွေကအသက်ရှိတဲ့ဆဲတွေအားလုံးကอีปาวปาปาได้ด้วยอะล่ะดิท็อกซิสเนี่ยเนาะอะสมมุติซ่าได้อซ่าตาบนมาไม่มีดีตูอ่ะตูได้ซ่าหายได้ซ่าได้มาสิจันซ่อนน่ะဖြစ်ရတော့ท็อกซิสเนี่ยရှိโหရှိနေတယ်ဒါပေမဲ့ဆဲเนี่ยဘော်ဒီထဲမှာဘလို့နေလဲဆိုဒီမှာပြတာပြောပေးပါလုံးတော့ဆဲเนี่ยလေကတ်ထရီနေပြီးတော့သူတို့ဒီပေါင်းစိလိုက်တဲ့ချိန်မှာတ िश ူးဖြစ်သွားအဲ့တ िश ူးတွေအားလုံးကပေါင်းစိလိုက်တဲ့ချိန်မှာအော်ဂန်ဖြစ်သွားအော်ဂန်ဒီမှာဒီဆက်ချာဖြစ်သွားအဲ့တော့ဆဲတွေရဲ့ဒီနေမှာလည်းသူတို့အချင်းချင်းကပေါင်းစည်းပြီးတော့နေကြတာ။နေနေတော့သူတို့ကသူတို့ဆုံးလိုက်တဲ့မစင်တွေကအဲ့ဒီသူတို့အချင်းချင်းဘေးကရက်တွေမှာလို့လဲဆုံးလိုက်တာပဲ။ဆုံးလိုက်တဲ့အတွက်အဲ့ဒီအားတွေကတွားပြီးတော့ရှုပ်ဝေးနေတယ်။ရှုပ်ဝေးနေသွားလို့ဆိုလို့ရှိရင်ဘိုးတို့ကဘာပြဿနာရှိလဲဆိုတော့အဲ့ဒီအားမှာမစင်တွေဘိုးမဆဲရလို့နေဆုံး။မဆဲရလို့နေဆုံး။ဘာလဲဆုံးလဲဘိုးလည်းဆုံးလဲဒီနေရာမှာ block ဖြစ်သွား။ဖြစ်တဲ့အချိန်မှာအဲ့ဒီမစင်တွေကတော့ပြီးတော့ဘလော့ဖြစ်သွားပြီဆိုရင်အဟာရတွေကိုဆဲနေတာဘယ်လိုစားတော့လဲ။နားကြောင့်မရှိတော့အဲ့ဒီခန္ဓာချက်မျိုးမျက်စိရောအမြင်မှာခုကမဟုတ်ပြပြအခုမိုးတို့ဒီမှာရေပြီးဖြစ်ရေပြီးဖြစ်တော့လမ်းတွေတရားတွေပြတ်ကုန်တယ်ပြတ်ကုန်တယ်လမ်းတရားတွေပြတ်ကုန်တယ်ဟိုဘက်အချမ်းမှာဘာလို့ဒီမှာလူမျိုးတွေမရှိဘူးလားရှိရှိသူတို့တွေစားတော့ဆရာပုံသွားတဲ့အချိန်မှာသူတို့ရှိကိုအစာအဟာရမလို့ပို့ပေးခြင်းတယ်တော်ရကားနဲ့ရှိဘလို့ပို့မပို့နိုင်ခလေးရကြောင်သူတို့ကဖြစ်လို့တည်သွားပါမယ်အဲ့လိုလေဒီဆဲလေးတွေရဲ့လမ်းကြောင်းထဲမှာလမ်းတွေကပိတ်ဆို့လမ်းတွေကပိတ်ဆို့နေတဲ့အချိန်မှာဘို့တို့စားလိုက်တဲ့အစာအဟာရကိုပိတ်ဆို့တဲ့ဟိုဘက်ကဆဲတွေရှိဘူးအဟာရကမပို့နိုင်တော့လမ်းကြောင်းမရှိဘူးလင်းစည်းကဘာလုပ်နေလဲဆိုအဲ့ဒီလမ်းကြောင်းကိုကလေးမပိတ်အဲ့ဒါဆိုရင်ဟုတ်ဘလော့ဖြစ်ခါရတဲ့ဆဲဆိုတာမရှိပါဘူးမရှိတာလို့လည်းဆဲလေးတွေရှိလို့မို့လို့စားသမျှအာဟာရကရောက်နိုင်တယ်